ဆိုလဲဆိုတော့ကျွန်တော်ကလူတိုင်းကကြီးစားဆိုတာထားခဲ့ပူကြရပေါ့နော်အဲ့လိုပဲထားခဲ့ပူတဲ့အခါမှာ Cherry လည်းထားခဲ့ပူတယ်ပေါ့ဆိုတော့အဲဒီသင်းနေရလို့ပေါ့နော်ကြီးစားရလို့နေပြီလားအစ်တယောက်ကငါထက်ပိုကောင်းလားအဲနေငုံငုံအောင်လှုပ်သေးလားပေါ့နော်အဲ့လိုမျိုးတွေမေးပြီးတော့မှအဲ့လို gallery ထဲမှာဟိုသူ့တက်ပုံတွေမဖြတ်ရတဲ့အထိအာချစ်ခဲ့ပူတယ်ပေါ့နော်ဆိုတော့ဒါဒီခံစားချက်တွေကစရိမမဟုတ်တခြားလူတွေလည်းခံစားပူတယ်ဆိုတော့ကျွန်တော်ကအစာသားလေးတွေကိုကြည့်ပြီးတော့တကယ်ဟိုဒါအပြင်မှာလည်းတကယ်ဖြစ်နေတဲ့အခြေအနေနဲ့ကိုက်ညီတဲ့အတွက်ကျွန်တော်ကအရန်ကြိုက်လို့ဆိုခဲ့တာပေါ့နော်ကို့အနေနဲ့ကတော့အာဘသူ့အမှန်ပြီးတော့ဆိုလဲဆိုရင်တော့အမ်ကြီးဆောင်တရားရောက်ဖြစ်မှာပေါ့နော်ကျွန်တော်ကအကုန်လုံးအသံရုံးစံရှိတယ်ထားခဲ့ဘူးသမျှကြီးစားအားလုံးကိုလည်းတကယ်ချစ်လို့တွဲခဲ့တဲ့အတွက်အကုန်လုံးအသံရုံးစံရှိပါတယ်အသံရုံးစံကြီးရဲ့ပေါ်ကောင်မလေးကအဲ့လိုမပြောမတင်နဲ့ဆိုတော့အဲ့ဒီမင်းရဒီတဲ့ချင်းကိုထွက်တော့ဘယ်လိုမျိုးလဲဆိုတော့ကျွန်မအာ2018လောက်ကကြိုက်တဲ့ကြီးစားပေါ့အဲ့ဒီကြီးစားနဲ့ကျွန်မကအာ distant relationship ဒါပေမဲ့သူနဲ့တစ်ခေါက်တွေ့ရင်ဓာတ်ပုံရတဲ့ရက်တန်နဲ့၄ခေါက်လောက်တွေ့ပြီးရိုက်တာပုံက11500လား18000လားမသိရှိတယ်မမှန်မိတော့ဘယ်လောက်တော့ရိုက်လဲဆိုတော့အဲ့တော့အဲ့ဒီမှာချေကမမရဝကြီးကိုလင်းရပေါ်မှာပေါ့နော်အဲ့ပုံတွေကသူနဲ့ပြတ်တာ3-4လောက်ထိဖုန်းထဲမှာရှိနေရပေါ့နော်အမတ်တရအနေနဲ့တင်ထားပါဘာလို့ပေါ့ဒီစင်းနဲ့ကလို gallery တွေကမင်းတဲ့ပုံတွေမပြတ်နိုင်ဘူးပေါ့ဆိုတော့အဲ့ဒီမှာတော့တော်ပြီးတော့ပြီငါတရားတန်ရုံးစံဖြစ်မှာဖြစ်တော့မယ်ဆိုပြီးတော့ဝက်ကြီးကိုရောက်လို့ဝက်ကြီးလို့သူနဲ့ပုံတွေအကုန်ဖြတ်လိုက်တော့ဆိုပြီးမမေရအဲ့ဒါတော့အမှတ်တရပါပဲအဲ့လိုမျိုးချက်ခဲ့အမ်အဲ့လိုမျိုးတော့နောင်တော့မရဘူးလို့ဆိုတော့ Cherry ကဘလို့မိန်ကလေးလဲဆိုကိုယ့်ရဲ့ဆုံးဖြတ်ချက်ကိုကိုနိုင်တဲ့မိန်မတွေမှာပါတယ်ပေါ့နော်ပြီးပြီဆိုပြီးပြီပဲဘယ်တော့မှနောက်ကြောင်းပြန်မလဲဘူးအဲ့လိုမျိုးပေါ့ပြန်ကြတော့တော်တော်များရှယ်ရတာတွေ့တာတော့တော်တော်များကြိုက်ကြတာပေါ့နော်အဲ့လိုမျိုးကြတော့အာလူတိုင်းကတစ်ချိန်တစ်ခါတော့ဘဝမှာအသေးကွဲဘူးကြရလေအဲ့ဒီမှာကိုလည်းပောင်ဝင်ခဲ့ပါတော့အဲ့တည်းကကိုကလည်းဒီချင်းကိုစိုးခဲ့တယ်ပေါ့ဆိုတော့ထိုက်သွင်းတဲ့လောက်ကြိုက်ပေးကြတယ်တယ်လေချဲကကျေးဇူးတင်ပါတယ်အဓိကတော့ one going to camp ပေါ့နော်ဆိုတော့တယောက်ထွက်သွားရင်နောက်ထပ်2ယောက်3ယောက်လောက်လာမှာပဲဒါပေမဲ့ကျွန်တော်ကလူတယောက်ကိုမချစ်ရအောင်မဟုတ်ချစ်ရမှာဒါပေမဲ့ချစ်တတ်ဖို့လဲလို့ရပေါ့နော်ချစ်တဲ့အခါမှာအများကြီးချစ်ပြီးတော့ဘာမှမမျော်လင့်နဲ့ကျွန်တော်ကချဲဆိုရင်နောက်တော့မရှိဘူးသားဘာကြောင့်ဆိုတော့လူတယောက်ကိုချစ်တယ်ချစ်ပေးနိုင်တဲ့လောက်ကိုအပြည့်အဝချစ်ပေးလိုက်တာလုံးဝသူကိုပေးနိုင်တဲ့အချစ်တွေအကုန်လုံးပေးတယ်ပျော်ရွှင်မှုတွေအားလုံးပေးဒါပေမဲ့ဒါမှကိုယ့်စီမှာမပျော်ဘူးစိတ်မပျော်ဆိုတော့ထွက်သွားဘယ်တော့မှအဲ့လိုမျိုးကိုမရှိလို့တဲရသေးမှာဆိုတဲ့စော်ထဲမှာမပါဘူးပေါ့နော်ဘာလို့လဲဆိုတော့လူတိုင်းကသူနဲ့ထိုက်တန်တဲ့လူတော့တယောက်တွေ့တော့တွေ့မှာချင်းသေးပေါ့တွေ့မှာဆိုတော့အဲတယောက်ရောက်တော့ခံစားနေရတယ်ဆိုလို့ရှိရင်ကိုအဓိကတော့လေခံစားရတယ်ဒါပေမဲ့ကိုမချစ်တဲ့လူအတွက်တော့ဘယ်တော့မှမခံစားနိုင်အဲ့ဒါတန်လည်းမတန်ဘူးကိုအမေကမွေးပေးထားတာအသေးဝဲပြီးထိုင်ပြီးငိုနေဖို့လည်းမဟုတ်လွမ်းပြီးတော့တမင်းအစားတော့ပြတ်ပြီးတော့ဒီမှာလာဘာမှမလုံးနိုင်မကင်နိုင်ဖြစ်တာမျိုးကြတော့မတန်ဘူးဆိုတော့လေမင်းအတွက်မင်းနဲ့ထိုက်တန်တဲ့သူကတယောက်ကတနေ့တော့လာမှာအဲ့အတွက်ဘယ်တော့မှကိုနဲ့မထိုက်တန်တဲ့သူအတွက်ကိုမခံစားပါနဲ့လို့ချက်တရားနဲ့ပြောချင်ပါအဲအမနိုင်ပြောမယ်ဆိုရင်တော့ထားခဲ့ဘူးသမျှရည်စားအလုံးကိုတကယ်ချစ်ခဲ့ပါတယ်ပြတ်သွားတယ်ဆိုပေမဲ့လည်းကိုထားခဲ့တယ်လို့တော့မဟုတ်ဘူးပေါ့နော်အဲ့လိုပဲနားလည်မှုနဲ့လမ်းခွဲလိုက်တာဒါပေမဲ့ပြတ်ခဲ့သမျှရည်စားအလုံးနဲ့လည်းကောင်းမွန်တဲ့ relationship ကိုတိစောက်ထားနိုင်ပါတယ်ကျမအရင်ဆက်ဆံရေးကောင်းပါတယ်